သောချောင်းကိုတောင်းတဆန်ငတ်တဲ့အမြင်တရေလေးလို့ကိုရောရဲ့မျက်မှောက်တော်ကိုတောင်းတဆန်ငတ်တဲ့ကျွန်ုပ်ရဲ့ဝိညာဉ်ကိုလမ်းဆန်းစေတာကျွန်ုပ်ရဲ့ဝိညာဉ်ကိုအားဖြစ်ပေးတာကိုယ်တော်ရဲ့မျက်မှောက်တော်ထဲမှာကျွန်ုပ်ရဲ့ဝိညာဉ်ကိုစကားပြောတဲ့နေရာကျွန်ုပ်ရဲ့ဝိညာဉ်ကိုတိုးထီးတဲ့နေရာကိုယ်တော်ရဲ့မျက်မှောက်တော်ထဲမှာရေးချီဆုံးကအဆွဲလန်းဆုံးကကိုရောရဲ့မျက်မှောက်တော်လိုချင်တာချမ်းမရှိကျွန်ုပ်ရဲ့ဝိညာဉ်ကိုလမ်းဆန်းစေတာကျွန်ုပ်ရဲ့ဝိညာဉ်ကိုအားဖြစ်ပေး